ပြည်ကရင်2021ခုနှစ်ပတ်သက်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကန့်ကွက်ကြောင်းဆန္ဒပြပွဲကိုအင်းစိန်မြို့နယ်ဘလုံးကွင်းမှာလွေမာ21ရက်နေ့မနက်ပိုင်းကထပ်မံပြုလုပ်ခဲ့ပြန်ပါတယ်။အလားတူဆန္ဒပြပွဲတွင်နိုင်ငံတော်ဝန်မှလက်ရှိပြုလုပ်နေပြီးရန်ကုန်မြို့မှာတွင်ဒီကနေ့တနေ့အတွင်းဆန္ဒပြပွဲ၃ပွဲလောက်ပြုလုပ်ကြဖို့ရှိနေပါတယ်။အင်းစိန်မြို့နယ်ဘလုံးကွင်းမှာတော
ဒီနေ့မနက်9:00ဝန်းကျင်မှာစနပ်ပြမယ်အင်းစိန်မြို့နယ်ဘလုံးကွင်းနေရာကို light truck ကားတွေနဲ့စနပ်ပြမယ်သူတွေစူးစီးရောက်ရှိလာကြပြီးလူ20ဦးခန့်ကစိုက်မုတ်ကန်ဆန်ကထိုင်နေကြပါတယ်စင်မော်မှာကိုထင်းကျော်စိုးသူဟောပြောနေခြင်း ဘေးတစ်ဖက်တစ်ချက်မှာတခြားလူတွေကဝင်းရံထောက်ခံကြပြီးရွေးကောက်ပွဲကော်မရှင်ဟာပြည်ပဩဇာကံဖြစ်နေတဲ့အတွက်ဗိုလ်ချုပ်ပြောတဲ့နိုင်ငံဖြစ်နေပြီလို့ဆွဆွဲပါတယ်ရွေးကောက်ပွဲကော်မရှင်ဟာပြည်ပဩဇာကံဖြစ်နေသလားဩဖြစ်နေပါတယ်ဆိုရှိပါပြီနော်အဲ့ဒါဆိုကြည့်ပါပြီဟုတ်လားဟုတ်ပါတယ်ဘုရားရှင်ကတာတကူကြည့်လို့ရမှာမဟုတ်လားဟုတ်ပါတယ်အဲ့ဒါဒီလိုသောက်ကနေဒါပေ
Usang sana jadu rigaro. Terus aku sih go sabi, wika upai komision go macin lalu lay lara lalu subare. Tapi me subah sana jadu rene lay bagai duit ugaro. Minglaro mune baga lay traga lazy kan ha. Sana jawa bi minglaro mune bi kan biu yau nego mawin baca bi. Pasan pira mingaya lelu mian nau go biu bare. Dilo sesuai mune pedalu, menglaru mune pikan biu parti, nekui yaji aguta uau miyakaro. Sana pia muma parti winine parti winan duri pawan bime, mui pike cem si bulu nyesu bare. Ayo lama si bau, macam bau ni. Dia buat dia lo bawa masak dia bau ni. Cem ni siapa mune dia lo cuci cuma, juga lo menglaru juga lo masak lah miyak, masak lama miyak. Pike ni nacau nasi juga buat ma. Yudah demokrasi pejuang parti ha, soya pejuang lu ada. Lu jauh niya, tawa nasihat niya gu jalan bi, tawa kuzai jauh ti naya dua kega. Dari kan parti pihak yang pihak lo, lu jauh niya tawa kuzai jauh dah naya ke barat, ya?